ကျမရွှေကုံမီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့တရက်စင်မီတာဘေးစီပင်အခွန်များနဲ့အင်တာနက်ဘေးများကိုမန္တလေးစမတ်ဘေး MSB ဖြင့်ပေးချေနိုင်ပြီဆိုတဲ့သတင်းဖြစ်ပါတယ်။တရက်စင်မီတာဘေးရေခွန်အိမ်ခွန်တန်ရှင်အခွန်များနဲ့စီပင်အသားရအခွန်များအင်တာနက်ဘေးများကိုမန္တလေးစမတ်ဘေး MSB ဖြင့်ပေးချေနိုင်ပြီဖြစ်ကြောင်းသိရပါတယ်။မန္တလေးစမတ်ဘေး MSB ဖြင့်လဆင်ပေးဆောင်ရတဲ့အခွန်အခများအပြင်ဖုန်မေးဖြည့်ခြင်း Internet Data Package များ Game Card Gift Card စတိုးဆိုင်နဲ့ဈေးဝယ်စင်တာများမှဈေးဝယ်ရရင် Digital Payment ဖြင့်ငွေပေးချေနိုင်တယ်လို့ဆိုပါတယ်။အဆိုပါ MSB App ကို Google Play Store နဲ့ Apple Play Store တွင် Download Register ပြုလုပ်ပြီးအသုံးပြုနိုင်ကြောင်း MSB တဲ့သို့ငွေသိမ်းငွေထုတ်ပြုလုပ်လိုပါက MPU ကဖြင့်ဓာတ်ရိုက်ငွေဖြည့်နိုင်ပြီးMSB အပြည့်ပန်ဖြစ်တဲ့ယတနာပုံပန်ခွဲများမန္တလေးမြို့တွင်ရှိအများသောအိမ်သားရှိခု MCDC ကောင်တာများ MSB စိုင်းဘိုးချိန်ထားတဲ့အေဂျင့်ဆိုင်များမှအလွယ်တကူငွေသိမ်းငွေထုတ်ပြုလုပ်နိုင်ကြောင်းသိရပါသည်။ MSB အသုံးပြုသူများအနေနဲ့သိရှိလိုသည့်များကိုမေးမြန်းလိုပါက MSB ဟော်လိုင်းနံပါတ်39003-396-366-399-4481539398နံပါတ်များကိုဆက်သွယ်မေးမြန်းနိုင်ကြောင်းလည်းသိရပါရစေ။